အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်အခုဒီမှာဆိုရင်ကျွန်တော်လိုချင်တဲ့ပေါ့နော်ထားပါတော့ဒီမှာ discount ပေါ့နော်အဲ့ဒီကောင်က debit credit ကတချို့ရတယ်နော်အကျော်အခွတွေထွက်နေတယ်ပေါ့နော်အကျော်အခွတွေထွက်နေတယ်အဲ့လိုမထွက်ချင်ဘူးအဲ့လိုမထွက်ချင်တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အဲ့တော့ဒီကောင်လေးကိုနော်ကျွန်တော် delete တွန်လုပ်လိုက်မယ်အဲ့တော့ကျွန်တော် save တဲ့ပုဂ္ဂိုလ်တွန်သွားမယ်အဲ့တော့ဒီနေရာမှာဒီ invite တွေရဲ့နောက်မှာကျွန်တော်က serial name ထည့်ပေးမယ်နော် series လေးတစ်ခုထည့်ပေးမယ်ပေါ့အဲ့လိုပုံစံဆိုရင်တော့ကျွန်တော်တို့ကဒါကိုလိုချင်တဲ့အနေအထားတစ်ခုကိုရနိုင်တယ်เนาะအဲ့တော့ series ထည့်မယ်ဆိုတော့အဲ့ဒါလည်းအရန်လွယ်ပါတယ်เนาะဒါကျွန်တော်တို့ကဘယ်မှာသုံးရနဲ့တူလဲဆိုလို့ရှိရင်ကျွန်တော်တို့တွေเนาะဒီဟာလေးကို clear လုပ်လိုက်မယ်เนาะဒီမှာကျွန်တော်တို့ channel ကောက်ဖန်တီးရတဲ့နေရာတွေမှာတူပဲ SE yes series ပေါ့เนาะ channel ကောက်ဖန်တီးရဲ့နေရာမှာ count if function ကိုသုံးခဲ့လို့ပဲအဲ့ count if function လေးကိုပဲပြန်သုံးမယ် equal countifs เนาะ count if ပေါ့เนาะအဲ့တော့ range ကဘယ်ရလဲဆိုတော့ဒီကောင်เนาะဒီ invite ကိုကောက်မယ်အဲ့တော့ဒီကောင်က c5 is to c5 comma ဘာနဲ့တူချင်တာလဲ c5 နဲ့တူမယ်ပေါ့เนาะအရင်ဆုံးပထမဆုံးပါတဲ့ c5 ကိုကျွန်တော်ကဒေါ်လာဆိုင်းခံမယ်ပြောလိုက်မယ်เนาะโอเคအဲ့လို series လေးထည့်လိုက်တာပေါ့เนาะ series လေးထည့်လိုက်တယ်ပြီးတော့မှ data တွေကကျွန်တော်ကဒါ show query ဆိုတဲ့တစ်ချက်နှိပ်ကြည့်အောင်show query ဆိုတဲ့အားလေးကိုနှိပ်လိုက်တယ်နှိပ်ပြီးတော့ဒီကောင်တွေက add column ဆိုတဲ့နေရာမှာနော် add column လေးလုပ်လိုက်တယ်လုပ်ပြီးမှခုနကတော့ဒီကနော်ကျွန်တော်ရဲ့ဒီ series ဆိုတဲ့ကောင်လေးကို add လိုက်မယ် okay ထားတော့နော် custom ဆိုတဲ့ဟာလေးပဲထားလိုက်မယ်အဲ့တော့သူ့တိုင်းပါတယ်အဲ့တော့ဒီကောင်လေးကိုနေရာလေးရွှေ့လိုက်မယ်ဟောဒီကောင် series ကဒီမှာပါသွားပြီနော် series ကဒီမှာပါသွားပြီဆိုမလို့တော့ဘူး series ကပါသွားပြီအဲ့တော့ဒါလေးကိုဒီက query ကိုတစ်ချက်ဖွင့်ကြည့်အောင်ဒီကောင်လေးရောပါတော့ဒီကောင်လေးလည်း series ပါသွားတယ်နော်ဒီမှာလဲ series ပါသွားပြီအဲ့တော့ဒီမှာလဲ series ပါသွားပြီအဲ့ဒါဆိုရင်လဲကြမှာ okay ဒီမှာလဲ series ပါသွားပြီအဲ့တော့အဲ့ဒါကိုမှကျွန်တော်အခုမှ sorting တွန်းစီမယ်เนาะအဲ့တော့အရင်ဦးဆုံးဘယ်လိုစီမလဲဆိုတော့ဒီကနေ sorting စီကြည့်လိုက်မယ်okay ပြီးတော့မှဒီအနေထားเนาะဒီအနေထားဆိုရင်တော်တော်မိုက်သွားပြီကျွန်တော်တို့လိုချင်တဲ့ debit credit အစဉ်လိုက်တိုင်းလေးရမယ်เนาะအစဉ်လိုက်တိုင်းလေးရတယ်အဲ့တော့ series လေးထည့်လိုက်တဲ့အားအတွက်ပေါ့เนาะဟုတ်ပြီအဲ့ဒါပြီးတော့မှကျွန်တော်ကเนาะ home ထဲကိုသွားမယ် close and close to ဆိုတဲ့ဟာလေးနှိပ်လိုက်မယ်အဲ့တော့ဒီကောင်ကเนาะဒီ तू ကဘယ်လိုထွက်နေလဲဆိုလို့ရှိရင် तू ကဒါ query နေနဲ့ပဲရှိနေအဲ့တော့အဲ့ query ကိုကျွန်တော်တို့က table စောက်ချင်လို့ရှိရင်လည်းရတယ်အဲ့တော့ဒီ query ကို right click နဲ့ထောက်လိုက် load to ဆိုတဲ့ဟာလေးနှိပ်လိုက်ပြီးတော့မှ create table အဲ့တော့existing ဝါရှိလား new ဝါရှိလားပေါ့နော် existing ဝါရှိကြရင်ကျွန်တော်ကထားပါတော့ဒီရှိပြီးသားနေရာလေးเนาะဒီနားလေးမှာစောက်လိုက်မယ်ဥပမာပေါ့နော်အဲ့တော့ဒီနားလေးမှာကျွန်တော်စောက်မယ်တော့မယ် okay နှိပ်လိုက်ဒီနားလေးမှာ query เนาะကျွန်တော်တို့ရဲ့เนาะ double entry ရဲ့ဟာလေးကြာလာเนาะ double entry ရဲ့ဟာလေးကြာလာပြီဒီမှာသူတို့ကိုလည်းကျွန်တော်တို့ကထားပါတော့เนาะကော်မာလေးတွေကုန်လို့ရโอเคဒီမှာဆိုရင်တော်တော်အဆင်ပြေသွားပြီเนาะအဲ့တော့ right click ထောက်ပြီးတော့ဘာလုပ်လဲအဲ့ဒါ refresh လုပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ကဒါ refresh လုပ်တယ်ခေါ်တယ်ပေါ့ဟုတ်ပြီအဲ့တော့နောက်တစ်စရင်စမ်းပြီးတွင်းကြည့်အောင်เนาะအဲ့တော့ထားပါတော့ကျွန်တော်ဒီကောင်ကြီးကိုcomma.to rate လုပ်လိုက်မယ်လုပ်ပြီးတော့မှသူ့ကို all clear လုပ်လိုက်မယ်ဒါဆို table ကြီးမရှိတော့ဘူးเนาะအဲ့တော့ကျွန်တော် query တွန်းခေါ်မယ်เนาะ query တွန်းဖွင့်မယ်အဲ့တော့ဒီမှာ show query ဆိုတာလေးရှိတယ်
ဒီဆေးလေကြလေးကိုပဲကျွန်တော်ကเนาะလုံးတူတွန်လုံးမယ်လုံးပြီးတော့ table လေးစောက်ချင်တယ် existing y ရှိပဲကျွန်တော်စောက်ချင်တဲ့ကောင်ကဒီနားလောက်မှာစောက်လိုက်เนาะဒါကျွန်တော်ထပ်ဆန်းညင်လို့เนาะโอเคရပြီเนาะဟုတ်ပြီကျွန်တော် entry တစ်ကြောင်းလောက်ဆက်သွင်းကြည့်အောင်เนาะအဲ့တော့ဒီ series လေးတွေအဲ့တော့ထားပါတော့ဒီကောင်ကနော် account receipt ပဲကျွန်တော်ရောင်းမှာကunit of measure ကဒါစင်နဲ့ရောင်းမယ်ကျွန်တော်ရောင်းမှာကနှစ်ဒါစင်9933.3 okay ဒီအောက်ကိုကျွန်တော်ကနော် discount ပေးမယ်အဲ့တော့ product က discount product เนาะ control C sorry control C control V ပြီးတော့ဒီကောင်ကို1ပဲထားလိုက်မယ်ဒီကောင်ကို1.3.6เนาะကျွန်တော် discount ပေးမယ်ပြောလိုက်မယ် okay ဟုတ်ပြီเนาะအဲ့တော့ဒါလေးကိုကျွန်တော်စေ့ကြည့်လိုက်မယ်เนาะရေရောစေ့လိုက်မယ်စေ့ပြီးတော့ဒီဘက်မှာပိုင်မော့တွေပြီးတော့ refresh တစ်ချက်လုပ်ကြည့်လိုက်မယ်เนาะ refresh လုပ်ပြီးတော့ဒီက 3 ကိုတစ်ချက်ပေါင်းချနံပါတ်3ကိုစစ်ကြည့်လိုက်မယ် okay 1000ဟုတ်တယ်เนาะအဲ့တော့ဒီမှာဝင်ပြီလားမဝင်သေးဘူးเนาะပေါင်းချနံပါတ်003ဝင်တယ်အဲ့တော့ဒီကောင်းကိုကျွန်တော်တို့က refresh တစ်ချက်လုပ်ကြည့်လိုက်မယ်okay เนาะကျွန်တော်တို့လိုချင်တဲ့အနေထားရတယ်ဒီမှာဆိုရင် discount allow မှာ debit เนาะ account receiver မှာ credit ကျွန်တော်တို့ရောင်းလိုက်တာကเนาะ sale မှာ credit main account ကတော့ကျွန်တော်တို့အဓိကပေါ့เนาะ main account ကအဓိက set account နဲ့ဟုတ်ကဲ့ပါအခုလိုပုံစံလေးကျွန်တော်တို့က single entry နဲ့ double entry ကိုကျွန်တော်တို့တွန်ဆွဲထုတ်တာလားတွန်ဆွဲထုတ်တဲ့သင်ခန်းစာလေးပါပေါ့เนาะအဲ့ဒီတော့ဒီကောင်ကမှားတယ်เนาะ equal measure အဲ့ကဒီဘက်က UTY equal ဟုတ်ပါ equal เนาะ measure အဲ့ကအဲ့ဒီကောင်နဲ့ထွက်ရမှာโอเคဒီလိုပုံစံထွက်ရမှာเนาะဒါ total quantity ရမှားနေလို့ဟုတ်ကဲ့ပါကျွန်တော်တို့အဲ့ဆိုတော့နောက်သင်ခန်းစာမှာပြန်လဲစုံပေးပါမယ်အဲ့တော့လောဆယ်ကျွန်တော်တို့ကဒီကောင်တွေကိုတော့ကျွန်တော် table မစောက်သေးဘူးเนาะဒီတိုင်းလေးပဲထားအောင်ပါเนาะကျွန်တော်တို့ကနောက်ဆုံး January လေကြာကြမှာအကုန်လုံးကိုပြန်ချုပ်မှာအဲ့တော့ဒီ query လေးကိုကျွန်တော်ကเนาะ delete လုပ်လိုက်ပါမယ်sorry delete မလုပ်ဘူးเนาะအဲ့ဒီ table ပဲ delete လုပ်တာเนาะ query ကတော့ရှိရယ်เนาะအဲ့တော့ကျွန်တော်ကဆေးရဆိုရင်ကျွန်တော်တို့က query 5ခုရှိတယ်နောက်ဆုံး final ဆိုရင်ဆေးလေကြာဆိုတဲ့ query လေးထွက်လာတယ်เนาะအဲ့တော့ purchase လေကြာဆေး return လေကြာ purchase return လေကြာအဲ့လို query တွေတိစောက်မှထွက်တယ်အဲ့ query တွေကိုတွန်ပြီး combine လုပ်မယ်ပေါ့เนาะဒီ abandon နဲ့ဟုတ်ကဲ့ပါနောက်သင်ခန်းစာမှာတွန်လဲစုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်